กียกินีบีเมื่อสมิวเนตไปเปิดด้วยพันสิยามิเคเรสกังสีมิดาสุเวงกูยากูปิดูกากวยเด็ดดิมอโซพีดีเอฟกาเนียบยังคุณพิลัยเดลูอัพว่าตาวันชิตุดีกับเดียวไปดิมอโซพีดีเอฟกาเมื่อสมิวด้วยกันเลนิเชเยสคันเนตพาลงกว่ามาสกังสีมิดาสุเวงกูยากทบีลารากูด้วยบีเนาพันสีเทิงเทิงทักเฮียสตรีมาล่าสัชยานีมันได้ไปมาดูเอสนาหน้าเฮียในเอากูเปลี่ยนคนพิลัยดับเสียเดือดทีมอสซูพีดีเอฟตามวันชิดูอ่ะพี่ว่าไงอาชนุรุตตอลามีนะอาชนุรุตตายเนี่ยอาชีพอาณาชินุตตายเลยบ่เนาะอาณาชินชินุรุตตายเลยบ่สรุปตัวยาชาริจาร์อาณาชินเนี่ยตัวมิวตาริจาร์อาณาชินเนี่ยผู้กองวิโรจน์ตายแล้วคือด่าเราชนุรุตตายมาเลยบ่เนาะที่ข่ายมาเลยตุ๊กตีกูปีบ่เนาะด่าเราตัวตัวว่าชาริลูกเกี่ยวเลยบ่ตัวมิทาสูรชนุรุตเทตัวลูกยาวบ่เนาะตุ๊กเลี้ยริชีตัวมิวดูมิริจาร์ด่าชนุรุตที่ต้องบ้าปงกันเนี่ยชนุรุตเราไม่พูดไหนบ่เนาะชนุလူအရမ်းနဲ့ပတ်မီမြန်မီကျလူမဲ့ဒီလောက်ပဲရှိပါတယ်ကျွန်တော်တို့ဟိုဒီရန်နဲ့ပုတ်ခါတော့ရန်နဲ့ပုတ်ခါတော့ကျွန်တော်တို့ရန်ဆိုင်ဒီဟို6600လောက်တာကျွန်တော်တို့လုံးခွင့်မပေးဘူးကြီးဆွန်လာလေပိုင်းကဖန်စင်ရမိထားတဲ့အထင်းမှာ70မီတာစုတစုနဲ့ရဲမီတာစု2စုပါဝင်ပြီးအလုံးခြုံဆုံးနေရာမှာထိမ့်သိမ်းထားခဲ့တာကြောင့်အခုလိုပြန်ပို့ချိန်မှာလဲမိမိတို့အဖွဲ့ရဲ့လုံခြုံရေးအတွက်စိုးရိမ်စရာမရှိဘူးလို့ဒီမိုဆို PDF ပြန်ကြားရေးတာဝန်ခံကပြောပါတယ်သူတို့ကိုဖန်စီထိမ့်သိမ်းထားချိန်မှာလိုအပ်တဲ့အစားအစာအဝတ်အထည်အတုံးဆောင်ကျန်းမာရေးစောင့်ရှောက်မှုစာရာတွေကိုလူခွင့်ရင်းနဲ့အညီသက်ဖက်ဝင်တွေနဲ့ဒန်းတူပေးခဲ့တယ်လို့ဆိုပါရယ်ဖန်စီထိမ့်သိမ်းထားတဲ့မိသားစုဝင်တွေထဲကတက်ကြကြီးတယောက်ရဲ့ဇနီးလဲပါဝင်ပြီးဇနီးဖြစ်သူကခင်ပွန်းဖြစ်သူကိုကိုယ်တိုင်စီဒီအန်ဟုလို့ဖို့နှစ်ကြိမ်တိတိတွားရောက်တောင်းဆိုခဲ့ပေမဲ့မအောင်မြင်ခဲ့ဘူးလို့ဆိုပါရယ်ကျွန်တော်တို့လည်းပါမြင်များပြီးတော့အတူဖက်နေနဲ့လည်းကျွန်မယောက်ျားကျွန်တော်စမပြန်ခေါ်ပါမော်နော်လေကျွန်တော်တို့ဖက်နေပြီးတဲ့ဖက်နေဟိုစာရေးပြေးလို့ရလားကျွန်တော်တောက်ဆိုလို့ကျွန်တော်စာရေးပြေးလိုက်ရပါတော့နော်ကျွန်တော်တို့ယောက်ျားတူတော့ပြန်ခေါ်နေတဲ့ချိန်မှာဒီခရိုင်မှုအရင်မဆက်တော့မြုပ်နေပါတော့အခုလိုခရိုင်လို့သူတို့ပြောတာဒီစီတာစီကောင်စီတဲ့နဲ့ထုတ်ပြန်ထားတာတော့အဲခရိုင်ရဲမှုကခရိုင်တူရဲမှုကဟိုဝင်ခွင့်မပေးဘူးနော်စကောင်တက်မှာဝင်ခွင့်လည်းမပေးဘူးနော်သူ့အမျိုးသားနဲ့လည်းစကားပြောခွင့်မပေးဘူးပေါ့နော်ဒီစစ်ကောင်စီမိသားစုဝင်တွေကိုထိမ့်သိမ်းထားပြီး3လအကြာမှာနေရက်ကိုပြန်ချင်ကြောင်းပြောလာတာကြောင့်လမ်းစိတ်အတွက်ငွေအနည်းငယ်စီပေးပြီးလုံခြုံတဲ့နေရာကိုပို့ဆောင်ပေးခဲ့တယ်လို့ဆိုပါတယ်